coronavirus တက္ကသိုလ်လုံးဆက်လက်ကူးစက်ပြန့်ပွားမှုဟာတချို့ဒေသတွေမှာကူးစက်မှုဒုတိယလှိုင်းဖြစ်ရောက်နေပြီဖြစ်ပါတယ်။ယောဂါကူးစက်မှုခံရမှုသူတချို့မှာတကြောပြန်ယောဂါကူးစက်တာတွေလည်းတွေ့ခဲ့ရပါတယ်။ဒီထဲကဟောင်ကောင်ဒေသခံတယောက်မှာတော့ဒုတိယကြိမ်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရတယ်လို့ဟောင်ကောင်တက္ကသိုလ်ကသိပ္ပံပညာရှင်တွေပြောဆိုချက်ကို Netherlands နိုင်ငံ Rotterdam မြို့ Erasmus ဆေးပညာဌာနကလည်းအတည်ပြုခဲ့ပါတယ်။ဒုတိယကြိမ်ကူးစက်မှုမှာတော့ပိုးကူးစက်ခံရသူစီမှာယောဂါလက္ခဏာမပြခဲ့ပါဘူး။ဒီကြောင့် AP သတင်းဆောင်ဝါကိုအခြေခံပြီးနန်းလောင်ကတင်ပြထားပါရခင်ဗျာ။စပိန်နိုင်ငံအလဲပါခီးကနေအော်ဂူလာလေလောက်မှာပြန်ရောက်လာတဲ့အသက်33နှစ်အရွယ်ဟောင်ကောင်အမျိုးသားတဦးမှာဒုတိယအကြိမ်ပိုးကူးခံရတာကိုလေ့ဆိပ်မှပဲစစ်ဆေးတွေ့ရှိခဲ့ပါတယ်။သူ့မှာမျိုးပီစမတူတဲ့ကိုရိုနာဗိုင်းရပ်စ်ပိုးသစ်တစ်မျိုးထပ်မံကူးခံထားရတယ်လို့ဟောင်ကောင်ဆေးသက်ကတူကပြောပါတယ်။မတ်လထဲမှာသူ့ကိုပထမအကြိမ်ပိုးကူးခဲ့တော့ကယောဂါလက္ခဏာအနည်းငယ်တွေ့ရပေမဲ့ဒုတိယတစ်ကြိမ်ပိုးကူးခံရတဲ့အခါမှာတော့ဘာလက္ခဏာမှမတွေ့ရပါဘူး။好多人就覺得哦會不會感染咗之後就成世ပိုးကူးခံရပြီးပြန်နလန်ထူလာတဲ့အခါဘယ်တော့မှပိုးကူးခံရမှာမဟုတ်တော့ဘူးလားဆိုပြီးတချို့ကမေးလာနိုင်ပါတယ်။အရင်တုန်းကတော့ရေရရအဖြစ်မရှိခဲ့ပေမဲ့အခုတော့ပိုးကူးခံခဲ့ရဘူးလေဆိုရင်လည်းနောက်တစ်ကြိမ်ပြန်ပြီးကူးနိုင်တယ်ဆိုတာရှင်းသွားပါပြီ။ဒီတွေ့ရှိမှုကိုကူးစက်ယောဂါပိုးဆိုင်ရာဆေးပညာဂျာနယ်ကလက်ခံရရှိခဲ့ပေမဲ့ပုံနှိပ်ထုတ်ဝေခြင်းတော့မရှိသေးပါဘူး။အခြားစစ်ဆေးဆန္ဒမှုတွေအဖြစ်စောင့်ကြည့်ဖို့ကြာမရည်ပညာရှင်တွေကတိုက်တွန်းနေပါတယ်။ COVID-19 ယောဂါခံစားခဲ့ရသူတွေအနေနဲ့မျိုးဗီဇမတူတဲ့ပိုးအမျိုးအစားသစ်ကိုခံနိုင်ရင်ရှိသလား။တယောဂါကကွယ်ဆေးထုတ်လုပ်ရင်းနဲ့လုပ်ငန်းခွင်တွေကျောင်းတွေဘယ်တော့ပြန်တက်နိုင်မလဲဆိုတဲ့မေးခွန်းတွေလည်းရှိနေကြတာပါ။This is why we have got a lot of research groups actually ပိုးကူးခံထားရတဲ့သူတွေကိုခြေအားကောက်ပြီးသူတို့ကိုယ်တွေကကိုရိုနာဗိုင်းရပ်စ်ပိုးရဲ့ပရိပစ္စည်းကိုတိုင်းတာပြီးကိုခံစွမ်းအားကကိုရိုနာဗိုင်းရပ်စ်ပိုးကိုဘလောက်ကြာကြာခုခံနိုင်စွမ်းရှိသလဲဆိုတာကိုလေ့လာပါတယ်။ကာကွယ်ဆေးကြောင့်မဟုတ်ဘဲသဘာဝအတိုင်းခုခံစွမ်းအားဘလောက်ရှိသလဲဆိုတာနားလည်ဖို့လိုပါတယ်။လူကိုခံစွမ်းအားရရဲ့သဘောကသူတို့ကြုံဖို့တဲ့ယောဂါပိုးတွေကိုပဲခုခံကာကွယ်တတ်တာကြောင့်နောက်တစ်ချိန်ပိုးကူးခံရရင်ပြင်းထန်တဲ့ယောဂါပြရတွေဖြစ်လာနိုင်သလားဆိုတာကိုလည်းမသိနိုင်နေပါဘူး The very positive aspect. ဒါတရင်စိုးတော့မဟုတ်ဘူးလို့ထင်ပါတယ်။ဒီလိုကမျိုးကွဲကိုရိုနာဗိုင်းရပ်စ်ပိုးတမျိုးထပ်ပြီးတော့ကူးခံရတဲ့ဆိုရင်သိပ္ပံပညာရှင်တွေကြိုတင်ခန့်မှန်းချက်အရယောဂါလက္ခဏာတွေတွေ့ရမှာမဟုတ်ပါဘူး။ဒါကြောင့်မလို့အဲ့ဒီလူနေမကောင်းဖြစ်လာမှာမဟုတ်ဘူးဆိုတာကသတင်းကောင်းပါ။အဲ့လူနေထိုင်မကောင်းဖြစ်လာတယ်ဆိုရင်တော့ဒါသတင်းဆိုကြီးဖြစ်ပါလိမ့်မယ်။ Erasmus ဆေးပညာဌာနမှာလည်းပိုးပြန်ကူးခံရတဲ့လူနာတယောက်ကိုစစ်ဆေးတွေ့ရှိခဲ့ပါတယ်။ Hospital that saw the patient and the လူနာကိုတကွဲစစ်ဆေးခဲ့တဲ့ဆေးရုံကတကွဲနမူနာတွေကိုကျမတို့စီပို့လာပြီးဒါနောက်တစ်ချိန်ပိုးကူးခံရတာလားဆိုပြီးမေးလာပါတယ်။သူတို့စစ်ဆေးတွေ့ရှိခဲ့တဲ့အတိုင်းပဲဒါကပထမကူးခံရတဲ့ပိုးနဲ့မတူတဲ့ဗီဇကွဲပိုးတစ်မျိုးဖြစ်နေတာကိုကျမတို့ဘက်ကလည်းစစ်ဆေးအတည်ပြုခဲ့ပါတယ်။ဒီကိစ္စမှာရှင်းရှင်းလင်းလင်းသိလိုက်ရတာကတော့ဒီလူနာအနေနဲ့အားကောင်းတဲ့ခုခံစွာအားတွေမရှိလို့ပါခုခံစွာမထုံနိုင်လို့လားကျန်းမာရေးအခြေအနေကြောင့်လားဆိုတာမသိရပါပဲလူတွေနောက်တစ်ကြိမ်ပြန်ပြီးပိုးကူးဆက်နိုင်တယ်ဆိုတာသိတော့အံ့ဩစရာမရှိပါဘူးပမောက်ခကူပစ်မန်တို့ကြီးပေးခဲ့တဲ့ဒုတိယအကြိမ်ပိုးကူးခံခဲ့ရတဲ့အမျိုးသမီးလူနာမှာတော့ပြင်းထန်တဲ့ COVID-19 ရောဂါလက္ခဏာတွေတွေ့ရပါတယ်သူမှာငကိုယောဂါခံရှိပြီးအသက်အရွယ်လည်းကြီးနေပြီဖြစ်တာကြောင့်ကိုခံစွမ်းအားတွေအာမကောင်းတာဖြစ်နိုင်တယ်လို့လည်းသုံးသပ်ကြပါရယ်။ကိုရိုနာဗိုင်းရပ်စ်ပိုးနောက်တစ်ကြိမ်ပြန်ကူးခံရတဲ့လူတွေအနေနဲ့တခြားသူတွေကိုကူးစက်မသွားနိုင်ဘူးလို့မပြောနိုင်တယ်လို့ယောဂါလက္ခဏာမပြတဲ့သူတွေကသဖြင့်နာမကျန်းဖြစ်နေသူတွေစီကူးစက်ပြန့်နှံ့နိုင်ခြေကပိုများတဲ့အထောက်အထားတွေအများအပြားတွေ့လာနေရတယ်လို့လည်းသိပ္ပံပညာရှင်တွေကပြောပါရယ်။ကျမနန်းလောပါ။